မစ္စာကြပါဦးတူတူတငယ်ချင်းတွေနော်ဖက်ကပောင်းဖက်ကပောင်းနေရတယ်မြင်နေပေါ့နော်ဒါကအစားကောင်းတယ်စားကြပါဦးနော်နောက်ပြီးတော့ဟင်းကျုပ်ရှိတယ်ခိုက်တောင်ကျုပ်ကျော်ကျုပ်ဟပ်ပွိုင်းစားကြပါဦးတေတို့ရေแต่ไม่อยู่นะไม่ใช่ปกติไม่อยู่มาหืมนานๆหืมกินหนูช็อกเย่อะไปกินหนูกินป่ะนะฮะกินแม่แม่มันชอบเปรี้ยวมันไม่กินหูพาฮะ
有吗？对呀。